စနွေလာနေ့ဆက်တော်ရည်နေ့မှာစတင်ကဘင်္ဂလားဒေ့ရှ်ကပြောင်းဝင်လာမယ့်သူတွေကိုအစီအစဉ်လက်ခံဖို့လာဘ်ကအပါဝင်တက်ဆိုင်ရာဌာနကဝန်မ်းတွေတာဝန်လုံဝဲနေစမှာအဆင့်သစ်ဆောင်ဆိုင်ရရှိနေပြီပဲပြောင်းဝင်လာသူမရှိသေးဘူးလို့လူဝင်မှုကြီးကြေးရေးနဲ့အမျိုးသားမှတ်ပုံတင်ရေးဆိုင်ရာညွှန်ကြားရေးမှုကပြောပါရတယ်။တာဝန်လုံဝဲနေစမှာပြောင်းလဲလက်ခံရေးအတွက်ကြိုတင်ပြင်ဆင်ထားမှုအခြေအနေနဲ့ပတ်သက်ပြီးလူဝင်မှုကြီးကြေးရေးနဲ့အမျိုးသားမှတ်ပုံတင်ရေးဆိုင်ရာညွှန်ကြားရေးမှုဥက္ကူတော်ကအခုလိုပြောပါရတယ်။ကျွန်တော်တို့ဘက်ကတော့ เออยောက်เนี่ยแล้วဒီမှာ18ရင်းနေရအစားရောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကဒုရတဲ့တိုးတက်တည်ဆင်းမှုတွေအကုန်လုံးဆောင်ရည်ပြဖြစ်ပါတယ်။အဲဒီနေ့မှာတကယ်လို့ဟိုဒီနေ့မှာလဲကျွန်တော်တို့ပြန်လဲလက်ခံဖို့အတွက်အားလုံးကျွန်တော်တို့ဌာနအနေနဲ့အကုန်အဆင်ပြေဖြစ်ပါတယ်။ကျွန်တော်တို့ဌာနဒီမကပါဘူးဒီနေ့ဆိုလို့ချင်းရန်တဲ့မိဖက်ဌာနတွေအကုန်လုံးလဲကျွန်တော်ဒီနေ့တွှေ့ဆောင်ရတဲ့ကမ္ဘာရန်တဲ့ဌာနတွေအကုန်လုံးလဲအဆင်ပြေဖြစ်နေတာကိုတွှေ့ရှိရပါတယ်။ပြန်ဝင်လာမယ့်အချိန်เนี่ยတော့ ကျွန်တော်တို့က23ရက်နေ့ကစလက်ခံမယ်ဆိုကျွန်တော်တို့ဘက်ကလက်ခံနိုင်လို့လက်ခံနိုင်မယ့်အခြေအနေရအောင်ကျွန်တော်ဌာနတွေမဟုတ်ပါဘူးကျွန်내မိဖက်ဌာနတွေပါအကုန်လုံးဒီနေ့အဆင်အပြေဖြစ်နေတာကိုတွေးရှိရပါမယ်ဟုတ်ကဲ့ပါရှင့်ဇန်နဝါရီလ23ရက်နေ့နနပိုင်းကစတင်ကတောင်ပြိုလဝဲနေတဲ့နေရာရှိလက်ခံရရှိခန်းတွေရှိမှလက်ခံရည်လုပ်ငန်းစတင်တဲ့အခမ်းအနားကိုပြုလုပ်ခဲ့ပြီးတက်ဆိုင်ရာဌာနအလိုက်မှတ်တမ်းတပ်ဖို့များရရှိယူကြပါရစေတဖက်နိုင်ငံကပြန်လာသူတွေကိုအဆင်အပြေဆီစီရေးအဆောက်အဦညာ biometric လုံခြုံအောင်ဆောင်ရမယ့်အစီအစဉ်များအားပြင်ဆင်ထားပြီဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်မှုဖြစ်စဉ်ကြောင့်ထွေပြေဒိန်းဆောင်ထားတဲ့ပင်ဂါလီမျိုးကိုပြန်လည်လက်ခံရန်တောင်းပြလို့လဝဲစကန်နဲ့၎င်းကူရစကန်အောက်လဝဲမှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဦးစီးဌာနမှဝန်ထမ်းများအပါအဝင်နိုင်ငံခြားရေးဝန်ကြီးဌာနအထွေထွေအုပ်ချုပ်ရေး၊စွမ်းမာရေး၊ဒုမူးဝန်ထမ်းကေဆေရေးနှင့်ပြန်လည်နေရာချထားရေးဝန်ကြီးဌာန၊မြန်မာနိုင်ငံရဲတပ်ဖွဲ့၊မိသက်တပ်ဖွဲ့စတဲ့ဝန်ကြီးဌာနအဖွဲ့တွေရရှိပြင်ဆင်ထားပြီဖြစ်တယ်လို့လည်းသိရပါတယ်။ မြန်မာနိုင်ငံဘတ်ကိုပြန်လာမဲ့သူ1100ကျော်စီရင်ကိုရရှိထားတယ်လို့သိရပါတယ်။လက်ရှိပထမအတုံအနေနဲ့ဝင်စလင်950နဲ့ဟိန္ဒူ900ကျော်စီရင်ကိုဘင်္ဂလားဒေ့ရှ်နိုင်ငံတို့မြန်မာနိုင်ငံဘက်ကပေးပို့ထားပြီးဇန်နဝါရီလ22ရက်အထိအကြောင်းပြန်မှုရှိသေးပေမဲ့မြန်မာနိုင်ငံဘက်ကပြန်လည်စီစစ်ရရန်အတွက်အစ int သိရှိနေတယ်လို့လူမှုဝင်တိုင်းကေဆေးရင်းနဲ့ပြန်လည်နေရချထားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။